္ဂလာနံနက်ခင်းပါရှင်။ဒီနေ့မနက်နိုင်ငံတော်နဲ့အားသာသတင်းတွေကိုကျွန်မမျက်စုမှောက်ကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။နိုင်ငံတော်သတင်းတွေကတော့ဩစတြေးလျရဲတပ်ဖွဲ့ကဒေါ်လာ1900နီးပါးတန်မိုးရှိတဲ့စိတ်ကြွယူသူဆွေးတွေဖမ်းဆီးရမိတဲ့သတင်း။အီကွေဒေါနိုင်ငံရဲ့တမရရွေးကောက်ပွဲမှာဒူတမရဟောင်းလီနင်မိုရန်နိုကအနိုင်ရရှိသွားတဲ့သတင်းအပြင်စိတ်ဝင်စားဖွယ်နိုင်ငံတော်သတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဩစတြေးလျရဲ့တပ်ဖွဲ့ကဒေါ်လာ1900နီးပါးတန်ကြီးရှိတဲ့စိတ်ကြွယူသူဆေးအများပြားဖမ်းဆီးရမိတယ်လို့ BBC သတင်းမှာဖော်ပြထားပါတယ်။အခုဖမ်းဆီးရမိတဲ့စိတ်ကြွယူသူဆေးတွေဟာအလေးချိန်ပေါင်2000နီးပါးရှိတယ်လို့တရားရေးဝန်ကြီး Michael Kimnan ကပြောပါတယ်။အဲ့ဒီမူရစ်ဆေးဝါးတွေကိုမဲပေါင်းမြို့ကိုပို့ဆောင်တဲ့ကြံ့ငင်းများတွေထဲမှာလိုအပ်ထည့်သွင်းထားတာဖြစ်တယ်လို့ရဲတပ်ဖွဲ့ကပြောပါတယ်။ဒီအမှုနဲ့ပတ်သက်ပြီးမဲပေါင်းမြို့ကအမျိုးသားအုပ်ကိုဖမ်းဆီးပြီးတရားစွဲဆိုထားပါတယ်။အနာမိုင်းတွေကတော့ဒီမူရစ်ဆေးဝါးတွေဟာအာရှဘက်ကဖြစ်နိုင်တယ်ဆိုပြီးဘယ်ဒေတာကဖြစ်မယ်ဆိုတော့အတိအကျမပြောထားဘူးလို့သတင်းမှာဖော်ပြထားပါတယ်ရှင်။ Britain ဝန်ကြီးချုပ် Theresa May က sorry အရေးပြနိုင်ငံကိုအလဲပတ်ရောက်ရှိလာတယ်လို့ AP သတင်းမှာဖော်ပြထားပါတယ်။ Theresa May ဟာဂျော်ဒန်နိုင်ငံမှာဂျော်ဒန်ဘီနဲ့တွေ့ဆုံဆွေးနွေးပြီးတဲ့နောက် sorry ကိုရောက်ရှိလာခဲ့တာပါ။အရက်ကဘာမှာစီးပွားရေးအင်အားအကြီးဆုံးဖြစ်တဲ့ sorry နဲ့ဆက်ဆံရေးကုန်တယ်ရေးတွေပုံမတိုးမြင့်မှုအတွက်ဆွေးနွေးသွားမယ်လို့ဆိုပါတယ်။ Britain ဝန်ကြီးချုပ်ရဲ့ခီးစဉ်တွင် sorry အင်ရှေ့ဆန်မင်းသားလည်းဖြစ်ပြည်ထောင်ဝန်ကြီးလည်းဖြစ်တဲ့ Mohammed bin Naref နဲ့အရင်ဆုံးတွေ့ဆုံခဲ့ပါတယ်။ဒီတွေ့ဆုံမှုတွင်အတန်းဖတ်မှုတိုက်ဖြတ်ရေးလုံခြုံရေးနဲ့နှစ်နိုင်ငံပူးပေါင်းဆောင်ရွက်မှုတွေကိုပုံမတိုးမြင့်မှုအဓိကထားဆွေးနွေးခဲ့ကြတယ်လို့ဆိုပါတယ်။ sorry အရေးပြနိုင်ငံဟာရှေ့လယ်ပိုင်းဒေသမှာBritain နိုင်ငံရဲ့အကြီးမားဆုံးကုန်သွယ်ပတ်နိုင်ငံဖြစ်တယ်လို့ AP သတင်းမှာဖော်ပြထားပါတယ်ရှင်။ Britain နိုင်ငံကအင်ရှစ်ဆန်မင်းသားကြီး Charles နဲ့ကျင်းရော်ကမလာတို့ဟာ Robert Keyson အတွင်း Vatican City မြို့ကိုဝင်ပြီးပုပ်ဟမ်းမင်းကြီးနဲ့တွေ့ဆုံနေလို့ Channel News ရှားသတင်းမှာဖော်ပြထားပါတယ်။ Britain နိုင်ငံဟာ Robert တမကတွေကခွဲထွက်ဖို့ပြင်ဆင်နေချိန်မှာ Robert နိုင်ငံတွေနဲ့ဆက်ဆံရေးပုံမှန်တိုင်းတည်ရှိစေဖို့ Britain မင်းသားကြီး Charles တို့ဇနီးမောင်နှံက Robert Keyson ထွက်လာခဲ့တာပါ။Britain တော်ဝင်ဇနီးမောင်နှံဟာပုံရဟန်းမင်းကြီးနဲ့နိုင်ဝက်လောက်သာတွေ့ဆုံခဲ့ပြီးခရီးစဉ်ကိုဆက်လက်ထွက်ခွာခဲ့ပါတယ်။သူတို့နူးရဲ့ Robert Keyson ကိုအရင်တစ်ပတ်ကရူမေးနီးယားနိုင်ငံမှာစတင်ခဲ့ပြီးဒီကနေ့မှာတော့ Austria နိုင်ငံမှာ Keyson ကိုအဆုံးသတ်မှာဖြစ်တယ်လို့သတင်းမှာဖော်ပြထားပါတယ်ရှင်။ Ecuador နိုင်ငံရဲ့သမ္မတရွေးကောက်ပွဲမှာဒူတမရဟောင်း Lenin Moreno ကနိုင်ရရှိသွားတယ်လို့ရွေးကောက်ပွဲကော်မရှင်ကကြေညာလိုက်ပါတယ်။လဝဲဝါရီတူဖြစ်တဲ့ Moreno ဟာပြိုင်မဲ့ဖြစ်တဲ့Conservative Wari လက်စုပ်ကိုမဲရလက်အသားနဲ့အနိုင်ရရှိသွားတာပါ။တမရမိုရန်နိုဟာကနာကိုအောက်ပိုင်းတည်ပြီးဝီချက်ကိုအသုံးပြုနေရသူဖြစ်ပါတယ်။1998ခုနှစ်ကဓမြတိုက်ခံရပြီးတနက်နဲ့ပြစ်ခတ်ခံခဲ့ရခြင်းကလေးကအောက်ပိုင်းတည်သွားခဲ့တာပါ။အဲဒါကြောင့်သူဟာကမ္ဘာပေါ်မှာကိုယ်ငါမတန်ဆွမ်းတဲ့အမျိုးသားကောင်းဆောင်တွေစီးမှာတူးအပောင်ဝင်ဖြစ်လာခဲ့ပါတယ်။ကုလသမဂ္ဂရဲ့မတန်ဆွမ်းသူများဆိုင်ရာအထူးကိုယ်စားလှယ်ဖြင့်တာဝန်ထမ်းဆောင်ခဲ့ပြီး2012ခုနှစ်မှာငြိမ်းချမ်းရေးနိုဘယ်ဆုအတွက်အမြင့်ဆုံးတင်သွင်းခံရသူဖြစ်ပါတယ်။ကျွမ်းကျင်သူတွေကတော့အီကွေဒေါနိုင်ငံအတွက်မိုရနိုဟာအသင့်တော်ဆုံးသမ္မတဖြစ်တယ်လို့ကောက်ချက်ချထားပါတယ်။ရွေးကောက်ပွဲမှာရှုံးနိမ့်သွားတဲ့လက်ဆိုကတော့မဲလိမ်မှုတွေရှိနေနိုင်တယ်လို့စွပ်စွဲပြီးမဲရလက်ကိုလက်ခံမှုလို့ပြောခဲ့တာကို Channel News ရှားသတင်းမှာဖော်ပြထားပါတယ်ရှင်။ American သမ္မတ Donald Trump ရဲ့အစီအစဉ်တွေဟာတုံးအပြီးတိုင်းပြည်ကိုအောက်ခြေရောက်အောင်ဆွဲနှစ်နေတယ်လို့အိုင်းယန်စစ်သူကြောင့်အုပ်စုကပြောလိုက်ပါတယ်။တဟာသမ္မတဒေါ်နယ်ထရန့်ရဲ့လှုပ်ဆောင်မှုတွေကိုရည်ငင်းပြောဆိုတာဖြစ်တယ်လို့ IS ပြောရေးဆိုခွင့်ရှိသူ ABL Hassan Muhaja ကဆိုပါတယ်။ American နိုင်ငံဟာအောက်ဆုံးဆင့်ကိုရောက်နေပြီးကဲတယ်မဲ့သူတွေမရှိတဲ့အပြင် IS တပ်ဖွဲ့တွေအတွက်တားဟောင်ဖြစ်နေတယ်လို့ပြောပါတယ်။သမ္မတထရန့်ဟာ IS စစ်သွေးကြွတွေအကြောင်းကိုတိကျမသိပဲအစီအစဉ်တွေချမှတ်လှုပ်ဆောင်နေတာကြောင့်တုံးအမိုက်မဲသူတဦးဆိုတာသက်တည်ပြနေတယ်လို့ IS အဖွဲ့ကပြောပါတယ်။ဒါပြင်အမူဂျာကဥရောပမှာလက်တလုံးဖြစ်ပွားခဲ့တဲ့အကြမ်းဖက်တိုက်ခိုက်မှုတွေကိုချီးကျူးစကားပြောဆိုခဲ့ပြီး IS အဖွဲ့ဝင်တွေကို American, Russia နဲ့ဥရောပအဖွဲ့ဝင်နိုင်ငံတွေကိုဆက်လက်တိုက်ခိုက်ဖို့တိုက်တွန်းခဲ့တယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်ရှင်။ဖလပိုင်သမ္မတဒူတာဒေးရဲ့လူလူထောက်ခံမှုနှုန်းကျဆင်းသွားတယ်လို့ AP သတင်းမှာဖော်ပြထားပါတယ်။ Post Asia သုတေသနကုမ္ပဏီကဖလပိုင်သမ္မတဒူတာဒေးရဲ့လူလူထောက်ခံမှုနှုန်းကိုစစ်တမ်းကောက်ယူခဲ့တာပါ။စစ်တမ်းမှာပါဝင်ဖြည့်ဆိုသူ1900ရှိတဲ့အနက်56ရာဟိုင်နှုန်းကျော်ကသမ္မတဒူတာဒေးပေါ်ယုံကြည်ကြောင်းဖြေကြားခဲ့ပါတယ်။ဒီပမာဏဟာအရင်နှစ်ဒီဇင်ဘာလနဲ့နှိုင်းယှဉ်ရင်ခုနှစ်ရာဟိုင်နှုန်းရော့ကျသွားခဲ့တယ်လို့စစ်တမ်းမှာဖော်ပြထားပါတယ်။သမ္မတဒူတာဒေးရဲ့စွမ်းဆောင်ရည်တွေလုပ်ပုံကိုင်မှုတွေကိုထောက်ခံတဲ့လူဦးရေကတော့58ရာဟိုင်နှုန်းရှိခဲ့ပြီးအရင်တစ်ခေါက်စစ်တမ်းနဲ့နှိုင်းယှဉ်ကြည့်ရင်တော့9ရာဟိုင်နှုန်းလောက်ကျဆင်းသွားခဲ့တယ်လို့ဆိုပါတယ်။
ဒီစစ်တမ်းကို Post Asia သုတေသနကုမ္ပဏီကမတ်လ15ရက်ကနေ20ရက်ကြာကောက်ယူခဲ့တာလို့ဆိုပါတယ်ဖိလစ်ပိုင်နိုင်ငံမှာသမရဒူတာတေးရဲ့မူရစေဝါစစ်ပွဲကြောင့်လူအောင်များစွာတိတ်ဆုံးနေတာနဲ့ပတ်သက်ပြီးပြည်တွင်းပြည်ပဝေဖန်မှုတွေထွက်ပေါ်ခဲ့ပါတယ်အဲ့ဒီမူရစေဝါစစ်ပွဲမှာတရားလွန်တပ်ဖြတ်မှုတွေလည်းရှိနေတယ်လို့ဆွဆွဲမှုတွေရှိနေခဲ့ပေမဲ့ဒူတာတေးကတော့မူရစေဝါစစ်ပွဲတွေကိုရပ်တန့်ခြင်းမရှိဘဲဆက်လက်လှုပ်ဆောင်သွားမယ်လို့ပြောခဲ့ပါတယ်ရှင်အာဂျင်တီးနားသမ္မတဟောင်းခရစ်စတီနာဖာနန်ဒက်စ်ကိုငွေကြေးခဝါ6မိနစ်တရားစွဲဆိုထားတယ်လို့ BBC သတင်းမှာဖော်ပြထားပါတယ်။ဖာနန်ဒက်စ်ရဲ့တာနှူအပောင်ဝင်စီဝါရေးလုပ်ဖို့ကိုင်ပတ်နှစ်ဦးကိုလည်းအလားတူပြစ်မှုမျိုးနဲ့တရားစွဲထားပြီးသူတို့အားလုံးကိုနိုင်ငံထဲကထွက်ခွာခွင့်မှာပိတ်ပင်ထားတာပါ။အသက်64နှစ်အရွယ်ရှိဖာနန်ဒက်စ်ဟာအရင်ကတည်းကနိုင်ငံတော်ဘဏ္ဍာငွေတွေကိုလိမ်လည်မှုအပောင်ဝင်အခြားပြစ်မှုတွေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။အင်္ဂါနေ့ကထုတ်ပြန်တဲ့တရားဝင်အစီအစဉ်ခန်းဆောင်မှာတော့ဖာနန်ဒက်စ်ဟာအင်ချမ်မြေသဘောတူညီချက်တွေမှာငွေကြေးခဝါချမှုတွေနဲ့ဆွဲချက်တင်ထားပြီးသူ့ရဲ့ပိုင်ဆိုင်မှုဒေါ်လာ၈တန်းကိုလည်းကန့်တတ်ပိတ်ပင်ထားတယ်လို့ဖော်ပြထားပါတယ်။ဖာနန်ဒက်စ်ကတော့သူဟာဘလို့အမှားယွင်းကိုမှကျူးလွန်ခဲ့ခြင်းမရှိဘဲအခုဆွဲချက်တင်မှုတွေဟာနိုင်ငံရေးအရထိုးနှက်ချင်တာဖြစ်တယ်လို့ပြောခဲ့ပါတယ်ရှင်။အာဇာဒရင်းနေပမာတော့ဟာဇတ်ရီရဲ့အတင်းကိုပြောင်းမယ်ဆိုရင်မှားမယ်လို့သတိပေးလိုက်တယ်။ချက်စီးကစားသမားဟောင်းမိုက်ကယ်ဗောလန့်စ်ရဲ့တရင်ပါဝင်စိတ်ဝင်စားပွဲအာဇာဒရင်းနေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ချက်စီးတင်ရဲ့ဂန်ဝင်ကွင်းလင်ကစားသမားတယောက်ဖြစ်တဲ့မိုက်ကယ်ဗောလန့်စ်ကတိုက်စစ်ကစားသမားဟာဇတ်အနေနဲ့ရီရဲ့အတင်းကိုပြောင်းရင်မှားမယ်လို့သတိပေးလိုက်ပါတယ်။ရီရဲ့အတင်းရဲ့အဝေးလေးကနေကကစားသမားချင်းလွှမ်းမိုးမှုဟာကြီးမားလွန်းလာပြီးဟာဇတ်အနေနဲ့ဒီရင်ချင်းမှုနဲ့အသားချဖို့မလွယ်ဘူးလို့ဗောလန့်စ်ကဆိုပါတယ်။ဟာဇတ်ဟာချက်စီးမှာဆိုရင်ထိတ်တန့်ကစားသမားတယောက်ဖြစ်ပြီးပြောင်းရွှေ့ဖို့စဉ်းစားမယ်ဆိုရင်ဒီဘဝကိုဆွတ်လို့ရမှာဖြစ်တယ်လို့သူ့ကစားသမားဘဝနောက်ပြန်ဆုတ်တယ်လို့ဖြစ်သွားလိမ့်မယ်လို့လည်းမိုက်ကယ်ဗောလန့်စ်ကသတိပေးပြောကြားသွားပါတယ်ရှင်။မန်ယူတင်းရဲ့တိုက်စစ်မှုအီဘရာဟီမိုဗစ်ကမန်ယူတင်းမော်ရီရဲ့အနိုင်ရယူလို့စိတ်နေပေါမှုကိုထုတ်ဖော်ဝေဖန်လိုက်ပါတယ်။အင်္ဂါနေ့ညကကစားခဲ့တဲ့ Everton နဲ့အင်ဂွင်းပွဲစဉ်မှာတရေကျခဲ့ပြီးတဲ့နောက်မှာ Movic ကခုလိုပြောလိုက်တာပါ။ Movic ကတင်းသားတယောက်အနေနဲ့အသင်းအတွက်တစ်ခုခုလှုပ်ပေးခြင်းနဲ့ခံစားမှုမျိုးရှိဖို့လိုအပ်ပေမဲ့ဘာမှမလှုပ်ပေးနိုင်တာကြောင့်ကိုကိုကိုအပြစ်တင်နေမိတယ်လို့ပြောပါရတယ်။သူကကြောင်တွေကြားထဲမှာကစားနေရတဲ့ချင်းသေးဖြစ်နေပြီးဒါဟာအမပေးစရာကတက်သေးပါပဲလို့လည်း Ibrahim Movic ကပြောဆိုခဲ့တာကို BT Sport သတင်းမှာဖော်ပြထားပါတယ်ရှင်။ဝတ်မင်းနစ္စတာသရအကြံဖတ်ခံရမှုမှာတည်ဆုံသွားခဲ့တဲ့လုံခြုံရေးအရာရှိကိတ်ပါမဲအတွက်ချတနေ MK Dan တို့ကစားတဲ့ပွဲမှာဂုဏ်ပြုအစီအစဉ်ပြုလုပ်ခဲ့ပါတယ်။ပါမဟာချတန်အသင်းရဲ့အမာခံပြိသက်တအူဖြစ်တယ်လို့တရားသီစာလက်မှတ်ဝယ်ယူထားသူလည်းဖြစ်ပါတယ်။ပွဲမဆိုင်ခင်ပါမကိုရည်စူးပြီး10မိနစ်ညင်သက်တဲ့အချိန်မှာပါမနဲ့လှုပ်ဖော်ကြိုင်မဲ့ရဲတပ်သား22ယောက်ဟာကွင်းလင်ဆက်ဝိုင်းမှာကစားသမားတွေနဲ့စိတ်ငြိမ်ဆုတောင်းခဲ့ကြပါတယ်။ချာတန်တင်းရဲ့ဂျာစီကြောပတ်အောက်ခြေမှာလဲပေါမာကိုရည်စူးပြီး We Stand Together ဆိုတဲ့စာသားကိုရေးထိုးထားပြီးပေါမာရဲ့တရားစီစာဝယ်ယူထားတဲ့ထိုင်ကုန်းမှာလဲသူ့ရဲ့ရဲတပ်သားကိုပိုင်အမှတ်ကိုရေးထိုးဂုဏ်ပြုထားခဲ့တဲ့အစီအစဉ်တွေကိုလှုပ်ဆောင်ခဲ့တယ်လို့ The Sun သတင်းမှာရေးသားဖော်ပြထားပါတယ်ရှင်။မန်ယူအသင်းကောင်းဆောင်ရိုနီဟာခြေချင်းဝင့်အယုတ်တန်ရကြောင်းဆန်နာလန်အသင်းနဲ့ကစားမယ့် Premier League ပွဲစဉ်မှာပါဝင်နိုင်မယ့်မရှိဘူးလို့မန်ယူနီးပြမော်ရင်ဟိုကပြောပါတယ်။ရိုနီဟာဆိုပါတန်ရကြောင်းအဲဗာရန်အသင်းနဲ့ကစားခဲ့တဲ့ပရီးမီးယားလိဂ်ပွဲစဉ်မှာလည်းပါဝင်နိုင်ခဲ့ခြင်းမရှိပါဘူး။ရိုနီဟောင်းရက်စထရွန်အသင်းနဲ့တည်ကြတဲ့ပွဲမှာလူသားဝင်ကစားစင်းဒဏ်ရာပြဿနာခံစားခဲ့ရတာဖြစ်တယ်လို့မန်ယူနီးပြမော်ရင်ဟိုကပြောပါရယ်။ရိုနီဟောင်းခြေချင်းဝင့်အယုတ်ဒဏ်ရာပြန်လည်တက်တာလာဖို့ရက်အနည်းငယ်ကြာအနားယူရမှာဖြစ်တယ်လို့မော်ရင်ဟိုကမန်ချက်စတာအီဗနင်းသတင်းဌာနနဲ့တွေ့ဆုံအောင်မှာဆိုခဲ့ပါရယ်။ရိုနီဟောင်းခုနှစ်ရာသီပရီးမီးယားလိဂ်ပြိုင်ပွဲမှာကိုယ်ပွဲတော်ပွဲဆောင်ကလေးကပါဝင်ခွင့်ရထားပြီးအသင်းအတွက်နှစ်ကိုသွင်းယူကငါကိုဖန်တီးမှုပြုလုပ်ထားတယ်လို့စပော့မိုသတင်းမှာဖော်ပြထားပါတယ်ရှင်။သတင်းတွေကိုဒီမှာပဲရန်နာပါမယ်။ဒီကနေ့မနက်9နာရီခွဲမှလဲနိုင်ငံတကာနဲ့အားစားသတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးရှင်လန်းချမ်းမြေကြပါစေရှင်။